တက်ကတည်းကဒီမှာဗျာဆယ်တော်ကြီးရေမလာလို့ရေတိုင်းနေတူးနေရတာလဲရမအောင်သေးလို့လဲရဒီရေတေးလုံးနေလို့ဗျာရေတိုင်းတူးတယ်ပြီးတော့ရေတင်ရမှာပြိုးခင်းရလဲမထောင်ရသေးဘူးဒီရေတိုင်းရင်ထဲမှာထောင်ရမှာဒါ ਈ ဘောလားအောင်နေကောင်းဒီမဲ့သူလုံနေရတာဗျပြစ်ထားခဲ့လို့လည်းမရဘူးဗျသခိုးကပေါ်တယ်အကုန်ခိုးတာဗျဒါရေတိုင်းတူးပြီးတော့ဘုံပိုင်ဖြုတ်သွားမှာဘုံပိုင်မဖြုတ်ရင်ဘုံပိုင်ချိုးခိုးတာပဲဆက်ထားခဲ့ရင်ဆက်ခိုးတာခယူထားခဲ့ရင်ခယူခိုးတာဗျဇွေလေးတော့မဟုတ်လှုပ်စားရတာတောင်သူဘွားကတော့တော်လေးခဲမှာအားရလက်တရက်မှလည်းမရှိဘူးတေးရတော့မှမအားပဲနဲ့တေးရမယ်သဘောဖြစ်နေအမေဒါလဲရရမအောင်သေးဘူးမြေရ600အောင်နေလို့တိုင်ကြီးကောင်းတိုင်ကြီးရိုက်တင်နေဟုတ်မဲအမေပြိုးမကျဲလိုက်ရဘူးဗျ600သွားလို့ဒီမှာပြိုးခင်းလှုပ်လိုက်တာပြိုးကျဲမလို့လောက်ကကြီးသေးတယ်600သွားလို့မကျဲလိုက်ရဘူးအဲ့မှာအမလေဦးမအောင်ငယ်ရိတ်တဲ့ရပြုတ်ကင်းလှုပ်လိုက်တာပြုတ်ကင်းနဲ့လှုပ်ပြီးရရေကဖြတ်သွားတာဆယ်တော်ကြီးရေကဖြတ်သွားတာဆယ်တော်ကြီးရေဖြတ်တာ10ရက်ရှိသွားပြီဆိုအကုန်6ကုန်တော့ဒီလေတော်မှမအောင်တောင်နဲ့ရိတ်လိုက်ရတာရေကမလာတော့မအောင်တောင်နဲ့ရိတ်လိုက်ရတာတိုင်ကြီးကမတူးရသေးလို့